အားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့တငယ်ချင်းတို့အတွက်ငရမ်းရခိုင်ချက်နီးလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ဗျငရမ်းက40သားလောက်ရှိရပါတော့တပွဲစာပေါ့ဗျာပွဲကြီးတပွဲစာပေါ့နော်ပွဲကြီးတပွဲစာပါလူ9ယောက်စာလောက်တော့ရှိပါတယ်ဗျဒါလေးကိုကျွန်တော်ကအရင်ဦးဆုံးအကြီးကွန်လေးတွေထိုးပြီးတော့ဘိုက်ဖောက်မှာပေါ့နော်ရေလေးဆေးပြီးတော့ဘိုက်လေးဖောက်မယ်ဘိုက်ဖောက်ပြီးဦးတွေဆွဲထုတ်မှာပေါ့ဗျာဘိုက်ထဲကဦးတွေဆွဲထုတ်မယ်ပြီးရင်အတုံးလေးတွေတုံးမယ်ဗျအားလုံး9တုံး6တုံးလောက်ပေါ့ဗျာမိသားစု9ယောက်ချင်းရင်9တုံးလောက်တုံးလို့ရတယ်เนาะတကယ်ချင်းတို့ပြီးလို့ရှိရင်ခေါင်းလေးကိုနှစ်ချမ်းထက်ချမ်းခွဲလိုက်မှာပေါ့เนาะခေါင်းကိုဒီတိုင်းထည့်တာအဆင်မပြေဘူးဗျတချို့ကမိမိတို့အိမ်မှာခေါင်းကိုအရန်ကြိုက်တဲ့သူတွေရှိတယ်ဆိုလို့ရှိရင်တယောက်တစ်ချမ်းစားလို့ရတာပေါ့ဗျာချုံမုံလေးကလက်ဖက်စားစုံတစ်စုံကြက်သားမှုကတစ်စုံဗျစားလေးကနည်းနည်းပေါ့เนาะပေါင်ဝေပစ္စည်းလေးတွေကကျွန်တော်ဗန်လေးထဲမှာဖော်ပြပေးထားတယ်ပြီးလို့ရှိရင်စာတန်းလေးနဲ့လည်းကျွန်တော်ပြပေးထားတယ်ဗျကျက်သွန်နီကတော့ကျွန်တော်က3လုံးလောက်တုံးထားတာပေါ့နော်ကျက်သွန်နီအနှစ်လေးမများလေးနဲ့ပေါ့နော်စားချင်လို့ဗျကျက်သွန်နီကိုကျွန်တော်3လုံးလောက်တုံးထားပါတယ်ဒါလေးတွေကိုနှုတ်လေးတွေဆင်းလိုက်တာပေါ့နော်နှုတ်လေးတွေဆင်းမယ်ပြီးလို့ရှိရင်စုံထဲမှာထည့်ပြီးတော့ထောင်းမှာဖြစ်ပါတယ်ဗျကျက်သွန်ဖြူကိုတပြားရိုက်လိုက်မှာပေါ့နော်တပြားရိုက်ပြီးတော့ဒါလေးနဲ့နည်းနည်းလေးနှုတ်ဆင်းတဲ့သဘောပေါ့ဗျအညက်ကြီးတော့မဟုတ်ဘူးပေါ့နော်စုံနဲ့ထည့်ထောင်းမှာဖြစ်တဲ့အတွက်နည်းနည်းလေးထောင်းရလွယ်ကူအောင်ကျွန်တော်လှုပ်လိုက်တာဖြစ်ပါတယ်ဗျငြုံသီးစိမ်းကအတောက်20မုံမျော်သီးငြုံသီးပေါ့ဗျာကျွန်တော်တို့ခေါ်တာတော့မုံမျော်သီးလို့ခေါ်တယ်ဗျငြုံသီးလေးနဲ့အတူကျက်သွန်နီကျက်သွန်ဖြူရောထောင်းမယ်ဗျညနေအောင်ထောင်းမယ်ညက်ကနီးပြီဆိုရင်ကျွန်တော်တို့ငြုံသီးမှုန့်လေးထည့်မယ်ဗျငြုံသီးမှုန့်လေးပါထည့်ပြီးတော့ထောင်းမှာပေါ့နော်ထောင်းမယ်ကဲငြုံသီးမှုန့်လေးထောင်းမှုပါပြီဗျညက်ပြီဗျညက်ပြီဆိုရင်ငါ့ကိုအိုးတဲ့ရင်ထည့်မယ်နော်ဒီနေ့ကကျွန်တော်ချက်ပြမှာလုံးချက်မှာနော်စီတက်ပြီးချက်မှာမဟုတ်ဘူးဗျလုံးချက်တာကစီကိုကျွန်တော်တို့အိုးလေးကိုတစ်ခါလေးထည့်မှာပေါ့နော်အိုးလေးကိုထည့်မယ်ပေါင်ပစ္စည်းတွေအကုန်လုံးကိုတစ်ခါလေးထည့်မယ်ဗျငပိရေဖြော်ထားတာပေါ့နော်ငပိရေကိုရေလေးနဲ့နည်းနည်းဖြော်ထားတာပါဗျဒီတိုင်းအတုံးလိုက်မထည့်ခြင်းလို့ပေါ့ဗျအဲ့လေးကိုတမနေအောင်နဲလိုက်ဗျနဲပြီးလို့ရှိရင်ကျွန်တော်တို့ကမီးပေါ်တင်မယ်တင်ပြီးလို့ရှိရင်ရေလေးနည်းနည်းထည့်မှာပေါ့နော်ရေလေးနည်းနည်းထည့်ပြီးတော့ကျွန်တော်တို့က9မိနစ်လောက်ဒီတိုင်းအဖုံးပိတ်ပြီးတော့တည်ထားမှာပါဗျလောလောဆယ်အိုးလေးကိုနည်းနည်းပူလာအောင်အတွက်ကျွန်တော်လုပ်မယ်ဗျအိုးလေးနည်းနည်းပူလာပြီဆိုရင်ကျွန်တော်တို့ကရေထည့်မယ်ရေထည့်ပြီးရင်အဖုံးလေးအုပ်မယ်ဗျအဖုံးလေးအုပ်ပြီးရင်ကျွန်တော်တို့က9မိနစ်လောက်တည်ထားမယ်ဗျတကယ်ချင်းတို့ရေ9မိနစ်လောက်တည်လို့ပြည့်သွားပြီဆိုရင်ကျွန်တော်တို့ကဒီငါးပေါ့နော်ကြက်ပြီပေါ့နော်ကြက်ပြီဒါမဲ့ဒီထက်နည်းနည်းလေးကြက်သွားအောင်ထပ်ပြီးတော့ခဏလေးကျွန်တော်နောက်ထပ်2မိနစ်3မိနစ်လောက်ကျွန်တော်တို့ထပ်ထားလိုက်ရအောင်ဗျအဲ့ချိန်မှာကျွန်တော်တို့ကရှမ်းနန်းနန်းထည့်မယ်ပင်စိမ်းထည့်မယ်ဗျပင်စိမ်းလေးအုပ်မှာပေါ့နော်ပင်စိမ်းနဲ့ရှမ်းနန်းနန်းလေးအုပ်ပေးပါဗျအရန်မှုှွေးပါတယ်တကယ်ချင်းတို့ရေပြီးရင်မကြီးလေးထည့်မှာပေါ့နော်ကျွန်တော်တို့အတင်းကျွန်တော်တို့လှုပ်လို့လွယ်ကူအောင်အတွက်မကြီးရေကိုကျွန်တော်တို့တေချာလေးရေလေးစိတ်ပြီးတော့မှမကြီးတီးကိုဖြော်ထားတာဖြစ်ပါတယ်ဗျအဲ့ဒီရေလေးထည့်မယ်ပြီးလို့ရှိရင်မကြီးရေလေးနှံ့သွားအောင်အတွက်အိုးလေးကိုလှုပ်ပေးပါဗျအိုးလေးကိုလှုပ်လိုက်ပါနော်တကယ်ချင်းတွေဇုံးလေးနဲ့မမှုှွေးပါနဲ့ဗျမှုှွေးစရာမလိုဘူးပေါ့နော်ရေပါတဲ့အတွက်အိုးမကပ်ဘူးပေါ့နော်မှုှွေးလိုက်လို့ရှိရင်ငါးတွေကကြည်သွားမှာစိုးလို့ပါအားကြောင့်မလို့မမှုှွေးတော့ဘူးပေါ့နော်ရပါပြီဗျာငါးရခိုင်ချက်လေးအရန်စားလို့ကောင်းတဲ့ချင်းငန်ဆက်အရသာလေးဖြစ်တဲ့အတွက်တငယ်ချင်းတို့လည်းကြိုက်မယ်လို့ညွှန်လင့်ပါတယ်ထင်ပါတယ်အဲကြောင့်မလို့ကျွန်တော်ကဒီချက်နီးလေးကိုမျှဝေပေးလိုက်တာဖြစ်ပါတယ်ဗျအိမ်မှာလည်းလွယ်ကူချက်လို့ရအောင်ကျွန်တော်ကဒန်အိုးလေးနဲ့ချက်ပြထားတာပေါ့နော်အိမ်မှာချက်လို့လွယ်ကူအောင်အတွက်ကျွန်တော်တို့ကဒန်အိုးလေးနဲ့ချက်ပြတာဖြစ်ပါတယ်ဟုတ်ကဲ့ပါငါးရခိုင်ချက်လေးရပါပြီဗျမိသားစု9ယောက်အတွက်ကတော့အေးအေးဆေးဆေးစားလို့ရတယ်ဗျ40သားပဲရှိရပါတော့ငါ40သားဒါမဲ့မိသားစု4-5ယောက်အသာလေးစားလို့ရတယ်ဒီမဲ့အရန်ဟင်းလေးတွေနဲ့တွဲလိုက်မယ်ဆိုရင်အရန်ကောင်းတဲ့ထမင်းဝိုင်းတစ်ဝိုင်းဖြစ်သွားမှသိကြပါတယ်တကယ်ချင်းတို့ရေကျွန်တော်ဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင် like and share လေးနဲ့လည်းကူညီပေးသွားကြအောင်နော်တကယ်ချင်းတို့ရေ